သာသနာ့ကျင့်ဝတ်တွေနဲ့ဆိုတော့ဘုံမကောင်းဘူးလားဟင်ဝေပုံနေတော့ဝေပုံကျင့်ဝတ်ပေါ့ဗျာနေတော့ကြောင်းကြီးနေတော့ကြောင်းကြီးကျင့်ဝတ်ဗျဟင်ချင်းချောင်းနေတော့ချင်းချောင်းကျင့်ဝတ်ပေါ့ဗျာကိုမဟာနဲ့ရောက်တဲ့ရောက်တော့မဟာနဲ့ကျင့်ဝတ်ပေါ့ဟင်အဲ့ဒီနေရာလေးမှာတို့တကိစ္စနဲ့ပရာကိစ္စကိစ္စအမျိုးရှိနော်ပါဠိလိုပြောတာနော်တာကိစ္စကကိုကိစ္စကိုပြောတာပရာကိစ္စကသူများကိစ္စတွေလိုက်ဆောင်ရွက်နေတာပြောတာဗျာဟင်တာကိစ္စနဲ့ပရာကိစ္စဒီနှစ်ခုကိုတို့ကြကြတတိထားကြဟင်တာကိစ္စဆိုတာတို့ဗျာဒီအာယုံကာမဂုဏ်တွေခံစားတာတော့တို့မှလာရခွေးတွေတော့မဖြစ်နိုင်ဘူးခွေးတွေကတို့တဲ့တောင်ပူသေးတယ်ဟင်တိဋ္ဌာန်ကိုကုန်လို့မရနိုင်ဘူးဟင်ဒီဝန်စားကြမယ်ဝန်စားကြပြီးပျော်ပါမယ်ပျော်ပါပြီးမောအိတ်ကြမယ်ဒီသုံးခုကတော့ဘယ်ဘဝရောက်ရောက်ရပါလေဗျာဟင်ဟုတ်ကလားဗျာဒါတော့ဘယ်ဘဝရောက်ရောက်ရပါလေဟင်ပြီးတော့ဒါနကြပြန်တော့ဒါနဗျာတို့မှမဟုတ်ပါဘူးခွေးမကြီးလဲဒါနနဲ့ခွေးမကြီးဒါနရှိရပါသူသားသမီးတွေစာချကျွေးတဲ့ဒါနမရှိနိုင်ဘူးလားလူကျတိုက်ကျွေးတဲ့ဒါနပဲဗျာပြီးတော့ဟာလာတို့သူရဲ့သားသမီးလေးတွေကိုအန္တရာယ်ကာကွယ်ပြီးတဲ့ဒါနတွေရောရှိနိုင်မလားဒါနတော့မလဲကြီးနားကြနေဗျာဟုတ်ကဲ့ဗျာအဲ့တော့တို့ခုတို့ဒီတေဝေပုံတို့ဘာလို့ချင်းချောင်းတို့ကျောင်းကြီးတို့ပေါ့လားဒါတွေကြတော့လူတွေလည်းဖြစ်လာတယ်ထင်တယ်လူတွေမဟုတ်ဘူးလားလူတွေနော်ပြီးတော့လူတွေဖြစ်လာတဲ့အပြင်ကိုသာသနာနဲ့ကျုံခွင့်ရတဲ့လူကောမဖြစ်နိုင်ဘူးသာသနာနဲ့ကျုံကြရတာမဟုတ်ဘူးလားဘုရားရဲ့အဆုံးအမဩဝါဒကိုခံယူတာကိုသာသနာလို့သုံးတာဟုတ်ဗျာဟင်အဲ့တော့တို့လူတွေဖြစ်တော့လူအဖြစ်နဲ့လည်းရတယ်ဘုရားအဆုံးအမကိုခံယူနိုင်တဲ့သမာဝါဒီတွေကောဖြစ်လားဘုရားရဲ့အဆုံးအမမှန်များကလမ်းမှန်တဲ့တယ်အကုသိုလ်မဖြစ်ဖို့ကုသိုလ်ရဖို့ဒါပဲထင်တယ်ဟင်အဲ့တော့တို့လူပြည်လာတာဟာကိုယ်ကိစ္စကဘာလဲဆိုတာအရင်ဟင်ဟုတ်ကလားဗျာကိုယ်ကိစ္စကဘာလဲဆိုလို့ရှိရင်တို့လူတဲ့လူဖြစ်ဖို့ထင်တယ်နောက်တစ်ခါလာရင်ပြီးတဲ့အစဉ်မမြင့်တိုက်ဘူးလားမြင့်ကျင်သလားမြင့်ကျင်သလားဒါကိုခွေးဖြစ်လို့လုပ်လို့ရပါလားလူသားလုပ်ပိုင်ဝင်ရှိတယ်နော်ဟင်ဒါတော့ကောင်းတယ်ဒါတော့မကောင်းဘူးခွေးပြီသလားဒီတော့နွားကြည့်ပါဗျာရေတွေ့တောက်ထားပါပဲကောင်းတယ်မကောင်းတယ်လူမသိပါဘူးဟင်တွေ့ရင်ကြည့်ပါဗျာပဲတဲ့တော့ရေတွေ့တောက်ထားပဲထင်တယ်ဒါတောက်လို့ဘာဖြစ်မယ်ညာဖြစ်မယ်ရှင်းအကြောင်းနောက်တုန်းကငါဘာတောက်လို့ဘာဖြစ်ခဲ့တယ်သူတို့သိသလားသိနိုင်ဘူးဗျာလူတော့သိနိုင်တယ်ဟင်သိနေဟင်တော့ဒါတော့ကောင်းတယ်ဒါတော့မကောင်းဘူးတို့လူအသိညာမှာသိနိုင်တယ်ထင်တယ်ဟင်ဒါလုံးရင်တော့အကျိုးရှိပြီးဒါလုံးရင်တော့အကျိုးမရှိဘူးလို့သိနိုင်တယ်ထင်တယ်ဒီလိုလုံးရင်တော့အဖြစ်ရှိပြီးဒီလိုလုံးရင်အဖြစ်မရှိဘူးသိနိုင်တယ်ထင်တယ်ဒီအသိဉာဏ်ကိုတိဋ္ဌာန်မှာရှိသလားမရှိဘူးဒီလိုဆိုလူရဲ့ခွင့်ရတို့ဒီအသိဉာဏ်လေးဒီတည်းဖွံ့ဖြိုးဖို့ပဲထင်တယ်ဖွံ့ဖြိုးဖို့လားဖွံ့ဖြိုးဖို့လားဟုတ်တယ်နော်ဟောတို့တခါရှင်းကြည့်အောင်တို့ဝေပုံတို့ခုနကလည်းကြောင်းကြီးတို့ချင်းကြောင်းတို့ကဘာတော့လဲလုံးမပါတာတဲ့ညာလုံးမပါတာဝင်တာယာမနတ်ကြီးကခမားတို့လိုလဲထုံးသလားဟင်ရာထုံးတာသေးသလားတာမလို့သူတို့လေနာတွေအာယုံနဲ့ထားတယ်ဒီကဒုတိယပါတယ်ကုသိုလ်တို့တိုင်ဟိုမှာလိုလိုဖြစ်ရတာတို့ပြီးတော့တရားလည်းသူတို့ကတို့လိုတွေးပြီးကြည့်လိမ့်တလိမ့်လေတို့တလိမ့်တို့အဖြစ်ဒေါ်လာမရှိတဲ့အတွက်ချက်ချင်းဟောတယ်နဲ့
ချက်ချင်းသူကသဘောပေါက်ပြီးချက်ချင်းလေးတောင်ဝင်နေတယ်ဒါကလူပြည်ကပါသွားမှာကိုရောက်လို့ကတော့ဗျာသူတို့ဒီမှာကတော့တလင်းတမယားစနေနေမှာပါဝေပုံမှာဟင်တလင်းတမယားရှိသလားတလင်းသုံးမယားရှိသလားရှိပါဗျာနတ်ပြည်ကနတ်သားတယောက်ကိုဟိုတို့ဗရာဘက်ဆိုလို့ချင်းထက်တာအမျိုးသမီးတွေကထက်တာတို့ဟိုမဟာသီတာတော်ကသွားကြည့်ခဲ့တဲ့တို့အမျိုးသားတွေဇဟန်ဒီနဲ့အမျိုးသမီးတွေတို့အမျိုးသမီးတွေကြီးတယ်ဗျတို့ဝင်ကြရတော့လေညတော့သူတို့ကတရားထက်တဲ့အတွက်နတ်ပြည်မှာနတ်သားတယောက်ကိုနတ်သမီးကတချို့900တဲ့ဗျတချို့900တဲ့ဗျတချို့က1000တဲ့ဗျတစ်ဖက်ဟိုပဲ900ပြီးတဲ့နေရာအဲ့တော့မရခြင်းမတဲ့လို့ညာဖြစ်တာနဲ့ဟိုပဲလေလို့ဘာလို့သင်ကြပါမလို့ဒီမှာတယောက်ထဲတော့တဲ့လားဘုမနိုင်လို့ပဲနေတော့ဒီမင်းလည်းဘာမှမလုပ်ဒီဟာတွေတက်ကြမှာပဲဟာဟိုဟာတွေသူ့ဘာမှဒီဟာတွေတက်ထားတယ်မဟုတ်ဘူးလားဒီဟာအကောင်တွေနဲ့အကောင်မတွေတော့ကြမှာမဟုတ်ဘူးလားဒီလိုပဲနေမှာပေါ့ဗျာဟင်အဲဒီမှာကြည်သေးတယ်တို့ဒီမှာလို့ဟိုအမေရိအင်းဟဲနဲ့အမလေးတော့ဗာလေးတော့မွေးရတာနဲ့ဘူးဝမ်းဆိုချက်ချင်းဒီကဟွာလောက်ထားနေဟိုမှာတန်းရောက်တာ16နှစ်သားသမီးရွယ်လေးတွေတဲ့တန်းရောက်တာအဲဒီတန်းရောက်တော့ရင်းကွင်းဘောကိုတဲ့တဲ့သူ့နာသားကြီးနာသမီးရဲ့ရင်းကိုတဲ့တဲ့ဆိုတာသာသမီးသူ့ဘေးမှာလာပြီးဖြစ်တယ်ဆိုရင်ဒါအချွေရဟင်တကယ်လို့သူ့ဒီဘေးမှာလည်းမဖြစ်ဘူးသူ့ရင်ဝင်လည်းမဖြစ်ဘူးဆိုရင်တစ်သေးအဲ့ဒီမှာတခါတည်းဒီကဘွားကနေဟိုဒေသနာမှာဘွားကနေပေါ်သူ့ဘိမှန်ရဲ့ခြံဖီးယူနဲ့ဟိုဘိမှန်ရဲ့ခြံဖီးယူကြားနာသမီးတစ်ပါးပေါ်လာရင်လူကြသေးတယ်ငါပိုင်းနဲ့သူ့ပိုင်းနေနဲ့ဒီတော့ဟိုမှာဟိုတော့ကတော့လင်းပြီးရောက်900ကိုနောက်ထပ်အစ်ကိုလူကြသေးတယ်ဗျဒီကဟာဒီသွားတာနဲ့ဒီကကောင်းနေတယ်သူအတိတ်ကိုလည်းသိနေသူတို့ဘာလို့မှမရှိတော့တိတဲ့ဆုံးလို့သိနေဒီလူသေးတယ်ဗျဟင်တရားမင်းကြီးလေတရားအားထုတ်ဖို့တရားဟောဖို့နေနေတာကအမှုလိုက်ထုံးဖြတ်နေရတာနဲ့သူ့လေဟင်ဟိုဆိုင်ကောင်းနဲ့ဆုံးမဖြစ်နေအဲ့တော့ဆိုင်ကောင်းကဆိုင်လောက်တဲ့ထင်တယ်ဟောတာဝရင်သားတတိလုံးညဟင်အမှုထုံးဖြတ်ရတာတဲ့တခါတည်းဟိုဒီဘက်ခြံဝင်းလေးကိုပေါ်ရင်တော့ဒါသူပိုင်နေတာဒါနာသမီးပဲလေဥပ္ပခြံဝင်းလေးပေါ်ရင်ခိုးတဲ့နာသမီးဂျားပေါ်လို့ရှိရင်အဲ့ဒါအစုံဖြစ်တာတဲ့ဒါကြောင့်တရားမင်းကြီးလာတော့ခေါ်ခဲ့ဟာသိရတယ်ဘယ်နာပေါ်လို့ဘယ်နာပေါ်တာပါဘယ်သူပဲနဲ့နာလဲတော့ဒီဘက်ခြံမင်းနဲ့နာကြော့မင်းယူခုံစားတယ်ကိုပဲနဲ့နာခြံထဲပါတော့မင်းပေးတော့မင်းယူဒီဘက်လည်းမလဲဟိုဘက်လည်းအဲ့ဒါကိုပေးငါပေးဆိုင်ကောင်မထမ်းတော့ခုံစားချက်တရားကြီးရဲ့ပုံမှန်တော့ဆိုင်ကောင်ကြီးလည်းမထမ်းတော့အထွေးမှုကြီးပြောမှဒီမှာဗျာဒီကိုရိုကြီးပြောလိုက်တဲ့ဟိုတရားဥပဒေတွေကိုဟင်ဘယ်လိုလုပ်ပြဒီဟိုဘက်လိုက်ရင်မင်းယူဒီဘက်လိုက်ရင်မင်းယူဘယ်မှမလိုက်ငါပေးတယ်ဘယ်လိုလုပ်ကောင်းပါဗျာဒီဥပဒေပဲနဲ့တော့သဘောကျလားကောင်းတယ်ဗျာဟင်အဲ့ဆိုရင်မပေးတော့ဗျာနော်ဟိုလာရင်ဒီဥပဒေတိုင်းနဲ့အဲ့ဒါပဲဆုံးဖြတ်နေကြရတာဒီခါမှပါမသွားရင်ဟိုမှာအာယုံခံစားရုံတက်မှာအငင်းပွားနေမှလည်းပြီးတယ်ဒီခါမှပါမသွားရင်ဘာမှအထုတ်ခွင့်မရဘူးပြောမနေနဲ့တရားပြီးသွားတော့ဟုတ်ကလားဟိုဒါတော့ဥပ္ပါကြီးတို့ပြောမလားဘသူတို့ပြောရမလဲဟောပေါ့ထီပေါက်ထားတဲ့လူရတာတဲ့ငွေတွေတဲ့ဟိုရုပ်ပေါ်တက်ထုံနေတဲ့တူတူပဲဟင်ဟိုတော့တရေကြီးပြောရင်တော့ကြားရေးဘိုးလေးနဲ့တက်ထုံနေတဲ့တူတူပဲဟင်မနေ့ကတော့တရေကြီးထုံးတာမတူပါဘူးဟင်ဟိုနောက်ကြတာရဲ့ကြားရေးဘုံကိုသင်ပေါ်ကကြတာရဲ့ဟင်ကြားနေမှုသွားလို့ရှိရင်ဟင်ဘာမှတော့ဘူးလေဗျလုံးရပြီတိုင်အောင်သူတို့မှာအသိဉာဏ်တို့လည်းကောင်းတို့လိုကျင့်နိုင်တဲ့ရုပ်ရှိလို့အားရှိသလားသူတို့မှာဆွဲရုံနဲ့ပါတာလေကျင့်နိုင်တဲ့ဉာဏ်ရှိတယ်တို့လိုကျင့်နိုင်တဲ့ရုပ်မရှိဘူးလို့ခွင့်ရင်နော်လို့ခွင့်ရင်နော်ဟင်ဉာဏ်ရှိတယ်မကျင့်နိုင်ဘူးဟောတို့အောက်ကိုတကားတို့ကြည့်ပါဟောပြဆွဲဆင်တကားကြီးတို့တစ်တလုံးခွဲနိုင်လို့လားဆင်းပဲနေလို့တို့တဲ့အားကောင်းကျင့်နိုင်တဲ့ရုပ်တို့တဲ့ရှိတယ်သိနိုင်တဲ့ဉာဏ်ရှိလို့လား
သူအောက်ကကောင်းနေကြတော့ကျင့်နိုင်တဲ့ရုပ်ရှိတယ်သိနိုင်တဲ့ဉာဏ်ရှိဘူးအထက်ကကောင်းနေကြတော့သိနိုင်တဲ့ဉာဏ်ရှိတယ်ကျင့်နိုင်တဲ့ရုပ်ရှိဘူးတို့ကြတော့သိကောမသိနိုင်ဘူးလားကျင့်လို့မကျင့်နိုင်ဘူးလားတို့အခွင့်ဒါလုပ်ဖို့လားဒါလုပ်ဖို့လားကျန်တဲ့ဟိုတို့အိမ်တော်သားမွေးလင်းခဲ့မရရဲဆိုတော့သာခံကျိုးလေးပါခီးသွားဟန်လွဲပါဒီကိစ္စဆိုတက်လာတာမဟုတ်ပါဘူးတာခီးသွားလာဟန်လွဲတယ်ဝိတာခါတို့ပေါ့ဗျာခုနှစ်နှစ်တနည်းတော့တာပါမယ်ရင်းမယူဘူးလားဗျာဒီမွေးလိုက်တာမှသားဖယောက်သမီးဖယောက်20မွေးတာဗျာဟင်သူ့20ကလည်းသူ့လိုပဲအကျော်တန်တဲ့အတွက်20ဒီမွေးတဲ့တော့ညီ400တဲ့ဗျာသူ့ညီ400တဲ့သူ့လိုပဲအကျော်တန်တဲ့အတွက်မွေးလိုက်တာ20ဒီညီ6000ရှိတဲ့ဗျာခင်ဗျားတို့အဲ့လိုမွေးချိန်သူဝေပုံရှိသလားရှိပါဗျာကံကျိုးရောသူတို့လည်းခံစားတာပဲတို့တော့သူတို့ကိစ္စဖြစ်တယ်သူတို့အရိယာတော့ဖြစ်မသွားဘူးလားဖြစ်တယ်ဟင်အနာတဝင်းကောဗျာသူကတစ်ခေတ်ကလည်းကားနေအရင်ရှိတော့သူမှတပီနဲ့တပီကိုသူသွားရင်မိမရတာတော့နိုင်ငံသားသူပြရာတပီသူသွားရတာလေအဲ့ရာတပီမှာကုန်ဝင်းနေမဟုတ်လားသူလည်းသူ့ကံကျိုးပြီးတော့ခံစားတတ်တာပါပဲဟုတ်ကဲ့ဗျာတို့တော့သူများကိစ္စလုံးကြီးနဲ့သူတို့ကိစ္စကိုမလှုပ်ဘူးသာဝတိပြည်သူပြည်သားတွေဒီလိုဟာဒီပဲသူတို့လည်းဟောလူလူတွေပဲသူတို့လည်းဟိုညာချင်းအကျင့်ရှင်ရှင်တယ်စိတ်ကညာချင်းရှင်တယ်ကိုကအကျင့်ရှင်ရှင်တယ်ညာရောအတိရောရှင်းနိုင်တယ်အဲ့တော့သူတို့ကသာဝတိပြည်သူပြည်သားကအဲ့ဒီချိန်တုန်းကတို့တာတဲ့အတိုင်းပြောတာပေါ့ဗျာတချို့ကလည်း9ဂရေလို့ပြောတယ်ပူရဟင်တချို့ကလည်း10ဂရေလို့ပြောတယ်တို့ဘယ်ဟာတော့ဒီမရှိအဲ့ဒီမှာအကုန်လုံးပြောရရင်တော့ဒါဟိုပေါ့လူတရားမှာ70ကအရိယာဟုတ်ကလားဗျဟင်9ဂရေဖြစ်ခဲ့ရင်9ဂရေကအရိယာကြီးတဲ့တဂရီကဟိုပေါ့ကျင့်သေးပေါ့တဂရီကျန်တဲ့တဂရီကဘာသာကြသူခေတ္တကတော့ဟိန္ဒူတို့ပါလို့ပေါ့ဗျအဲ့တော့အဲ့ဒီလိုသာဝတိပြည်သူပြည်သားတွေကဘာလုပ်ကြလဲသူတို့ကိစ္စလုပ်တာနော်တာကိစ္စအကြောင်းပြောနေတာထင်တယ်ဟုတ်ကလားသူတို့ကိစ္စလုပ်တာတို့တော့တစ်ဖက်ကအိမ်တော်သားမွေးရခင်းရလားကံကျူးပြီးနဲ့နောက်ကျောင်းကံရဲ့ကျွေးကြည့်ပေးတယ်နော်ပေးရကျွေးနောက်ကျောင်းကံကြီးကြည့်နိုင်မလားရရန်ကျွေးဒီပေါ့ရရန်ကျွေးပြီးရန်ကျွေးဒီကတော့ဖတ်နေရမှာပဲလေဒါတော့ကံကိုလုပ်ခဲ့တဲ့ကံတွေကိုဗျဒါတွေသူတို့တာဝတိပြည်သူပြည်သားလုပ်ကြတာပဲတို့ဟိုလေဓမားသူတို့ဒီမှာလဲလေဒီနဲ့ပါပဲဗျာဝေပုံနဲ့အတူတူပါခင်ဗျားတို့ဒီချင်းချောင်းတို့ချောင်းကြီးတို့ပါလေလုတ်တဲ့ကလာကလည်းအဲ့ဒီထွန်းနာပြီးပြင်တရားအဲ့ဒီထွန်းနာကတော့သူများဖို့ထင်တယ်ဟင်အဲ့တော့ဝေပုံကတော့တပါးဘယ်လောက်ရတော့တဲ့အိမ်ကိုလေးရတော့ရတယ်ဟုတ်ကလားဒီလိုဆိုရင်စိန်ကောင်းကဘယ်လောက်ကောက်တော့အတွင်းမှုကဘယ်လောက်ကောက်တော့မကောက်ပါဘူးဗျမကောက်တာမရှိပါဘူးဘယ်လောက်တွင်းရမယ်ဆိုမလားဘယ်လောက်ဒီတွင်းမှုပြောပြဟင်ဟဲ့တော့အဖိုးတို့အိမ်ရတော့ကိုအဖိုးအိမ်အဖိုးကုံသုံးပိုင်ဝင်ရှိသလားဟုတ်ကလား900ရတာလေကိုအတွင်းမှုကဘယ်လောက်ဖြတ်တော့ဥက္ကဋ္ဌနဲ့အတွင်းမှုကဘယ်သူအိမ်ကတော့ဘယ်လောက်တော့ဖြတ်မှာဟင်ဘာလို့တော့အတွင်းမှုကိုလည်းဒီကြတော့ပါတော့ကလေးဝါလားကလေးဝါကနေနားပြီးတော့ခင်ဗျားရွာကဘယ်လောက်ပေါ်လာအောင်မှထင်တယ်ဒါသေးလားဝေဘုံကတိုင်းလားဟာတော့ပြရတယ်လူတွေ့ရတယ်ဗျာလူလားဟိုကတော့မဟုတ်ဘူးတို့ဟိုဟာပေါ့မြို့နေလိုက်လို့လေတိုင်းကနေပြီးတော့ဘုံကနေတိုင်းကိုခွဲလာဒီတိုင်းကနေပြီးတော့တပါးပလောက်သူတပတ်ထွက်တည်ရှိတာဟုတ်ဟင်သူတို့တောင်တွေရဲ့သရင်တွေလေအဲ့ဒီကနေပြီးတော့တိုင်းကနေပြီးခွဲပြီးတော့ဘယ်မြို့နဲ့ဘယ်ခရိုင်ကဘလောက်ကိုခွဲတာဒါခရိုင်ကနေကြည့်ပြီးတော့ဒါဒီခွဲတိုင်းပြီးတော့ဘယ်မြို့နဲ့ဘလောက်ကိုခွဲအဲ့တော့မြို့နဲ့တော့သူ့ရွာလေးကြည့်ပြီးတော့ဘယ်ရွာဘလောက်ကိုခွဲတာအဲ့ဒီဘလောက်ကြီးအများကြီးခေါင်းပေါ်တက်တယ်နော်ဘလောက်တက်တော့အတွင်းဝင်ခေါင်းပေါ်ဘလောက်တက်တော့ဘလောက်ကြဟုတ်ကဲ့လားကိုတော့ကဝိရဖယ်နဲ့ရနဲ့ကိုကျော်တော့ပဲကြတော့2တင်းနဲ့3တင်းပေးရသေးတယ်နော်ကိုလုံတိုင်းကိုရတယ်တိုင်းကြီးကိုသူမပေးတော့အဖိုးတို့ကညံနာကိုကုန်စားသလားရောင်းရသေးသလားဟုတ်ရောဦးရသားနဲ့ကုန်တော့ပုတ်ကလားဗျဟင်ဟောလုံကြောမယ်အဲတော့ဘာတော့ဟို
we don't have our own lava. We do go, the Bama to wear Lava. Hopo Sabu Hoya, Hopo Hoya. The Yada Sabara, oh, he's a Takisa La Pratica. Tunavita in that. John Mabos of our Yonakale, do we look now young as your Hokalaya. We are young as your Mabula. Edo Nangwe to Majona Mula. And Nangwe are anyway, the Liwa did the color of the body by Senior Sidon. Domla. They don't know Don Miaro Baro, down Harley Big or Door Happiness. Or the Peter Water, who do we go down the Let me Gamila. Young Monia. They are not doing out of it, you know. The Kulang are doing out of Yanning are doing nothing about to Hayababu. Do you have my emo down? Do you have a Tomara who talked out? Beginning and Izara, nothing I'll do or meeting up Lamdomla. It was Hangara Miyati Damopula. Can I have been on your Beatitaro? Miyati do banking up Landon or Lulu down my Ina don't need it. I do I don't know Babua. And look where I take the green of Babla National. Yala Gala. Nayara and Nasame who are on banking Jambuam. Now, so not who did in Yala when needed Jambuam. When they don't do not get out of the no cookies are here. She like she like about the Damaga. Tunya is the cookies are be all looking. Ama to do our way, Boma, I do the Matapa, and long. I carry the water agitating. I do the Ramata Johnny Wazila. Chingongo. Chivula. I did a Machidabula. You never asked you to the the 4 years were Adula. 40 positive Adula. Oh, yeah. I do not know Marigara Dwana agitating. Ero ama to do to Peroma Abu. Ero do Saudi Biduga Palo, let Tona Galara, Eddie Tona Retatina Matali. Tona do Guadulo below Mati. Tona will matter. Magdalena Madodi or Tom Malay dating, a child dating, cannot be Dugamala. To the Mamala, Umame, we and the Sanama, doing your letting your a day of Dugamala. I don't know, a winner family, a doing your Lutamu, in your Lutamu. Hokalala, Ero Durogati, St. Joe Doyam, Joe Soyam. Any mother be second who are like to Jara. Segama or St. George in the Chipene, in Joe Yatra. Joe Squares in Machibene or Square Yatra. Say Kaina go long, among you. Era they are. Takanaru the Lobby. Look at it, no? Them are Jarega. Below Logina, below Madon, below Pipa. Below Nina, Daudi, below Pita, Kuna, Babola, Ludiama, Chipera, Ria, and Nedo, Senenis of Donis Adamito, Ria, Udakamato, Kunani the Mino. Riano, to Petoni in Obula Muda. And a Duruga, Dilulobi Mazara. Mammy Rabia. Tunaka in a Duca was short life. Together, let's look at that. In that case, I didn't make me like Lugala, together and 12 Lugala. Oh, Galavia, 2 Hariago. Abdurani in Eduardia. Abdurani in Eduardia, Taleda Gizare. Turua Elu Nigeria Sigare. The Gado. Saudi Bidu Bidar in a joy, Manem Markwan, Yanni, Simitman, and Jump, the Saudi. Pila Ria Chini, Ugo song, no song, Chimachoma. Pila in water, La Pony water, Mapa, Diludi, Dilo, Lina, Dana, the Mina.
တို့လုပ်တဲ့လူကြီးတွေမှတ်တာချင်းနဲ့တမင်းချက်တဲ့ကလမာလည်းဆန်းသေးသေးတာမျိုးရွေးရမီစိတ်ခိုင်းတဲ့တိုင်ကိုလုပ်နေတာချင်းနဲ့တမှတ်တာရောမမွေးကြမီဟုတ်ကလားဗျာကိုငဲ့ရမီတေရမီချရမီတမှတ်တာပဲဒီဟာနဲ့ကလာကလည်းဒီတိုင်းဟုတ်ကလားဗျာတို့ကတရားမှမသိတာဖျားကြည့်ကြမှာထိုင်ရတဲ့ထင်တာထင်တယ်ဟင်တရားဆိုကမ္မထာမှာဟိုကမ္မထာရိပ်တာမှာထိုင်ရတဲ့ထင်နေတာထင်တယ်တရားကတစ်မျိုးဒါကတစ်မျိုးလို့ထင်မနေဘူးလားဟင်ဟုတ်ဟိုတရားမှမသိလို့အဲ့ဒါဖြစ်နေတာတရားတော့သူဖြစ်နေတာလေသဘောပေါက်တယ်ကိုယ်နဲ့သိနေဘယ်လိုလုပ်နေလဲသဘောပေါက်နေတာတရားသဘောပေါက်တာဟုတ်ကလားဗျအဲ့တော့သူတို့ကဒါကိုလှုပ်ကြတာတခါတည်းနဲ့အဲ့တော့မနဲ့ကြတော့သူ့စီကိုဘုရားရှင်ကြွလာလို့ရှိရင်တာဝတိပြည်သူဒီမှာဘုရားရှင်တရင်သုံးရင်မနဲ့အာယုံတစ်ချိန်ဝင်သွားဖို့တာဝတိပြည်ရဲ့တောင်ဘက်စနေတော်နဲ့ကိုနည်းနည်းယွန်းတယ်လို့ဟိုတော့အုပ်ချားတယ်လို့တာဝတိပြည်သူတွေကရဲ့အတမ်းကြားဘူးခေါ်ရအဲ့တော့သူတို့ဒီတာဝတိပြည်သူတွေကမနဲ့လင်းရတဲ့နိုးထားတဲ့ချိန်ကစပြီးအေးရာကပါပထမနိုးစိတ်ကလေးပေါ်တယ်ဒါပြီးမှညလုံးဖွင့်နေစိတ်ပေါ်တယ်ဒါပြီးမှခန္ဓာကိုယ်ပေါ်ပိုင်းထားခြင်းစိတ်ပေါ်တယ်ခန္ဓာကိုယ်ပေါ်ပိုင်းထောင်ပြီးမှအောက်ပိုင်းထားခြင်းစိတ်ပေါ်တယ်အပေါ်ရောအောက်ရောထောင်ပြီးပြီးတော့မှနှမ်းနေပြီးပေါ်လာမှာလားဒီအမိမဦးမျက်နှာသိချင်းမျက်နှာသိတဲ့ကိုစိတ်ကပေါ်လာတယ်အညီကြီးဆုံးညီကြီးဆုံးတဲ့နေရာကိုစိတ်ကပေါ်သွားတာမဟုတ်လားစိတ်ခေါ်ပြီးခိုင်းတဲ့အတိုင်းကူကလိုက်လို့တာတယ်စိတ်ကတို့ဝေပုံနဲ့ပြောရရင်တော့လေဦးစီကိုကနွားနဲ့ကောင်တက်တဲ့ခြေကြီးပဲဟင်နွားများလည်းဟိုလေဦးစီကဟိုရှေ့တို့ရင်ရှေ့နောက်ဆိုနောက်ကိုယ်ပဲကိုယ်ဆိုကိုယ်ညာကိုယ်ဆိုကိုယ်မဟုတ်ဘူးလားဒီမှာလဲစိတ်ကလေးခိုင်းနေတယ်ဒီကိုကလိုက်လုပ်နေရတာသူတို့နှစ်ခုလှုပ်တာသဘောသိတာတရားရှားရလို့လားဒီပြီးသားခင်ဗျားတို့မသိတာကိုယ်တရားငွေဘယ်လောက်တုံးလို့တာညှိုက်ပြီးတော့ရီခိုင်းတာဟုတ်ပြီလားဟုတ်ကလားဗျသူမအဲ့ဒီအပိုက်ဆံခိုင်းတာမမဟုတ်ခင်းနဲ့အဲ့တော့မနေ့လေလင်းကြရအဲ့လိုသူဟိုပထမစိတ်ကနိုးလာတယ်နိုးပြီးတော့မှမျိုးလုံးဖွင့်ပြီးပေါ်တယ်အဲ့ဒါနဲ့ဆင်းအဲ့ဒါနဲ့ဆွန့်ကျဲလဲအမှန်နဲ့ဘာလို့လို့အမှန်နဲ့ဘယ်ဟာလို့အမှန်နဲ့ဆိုတော့ကိုယ်စိတ်ကလေးနဲ့ကိုတဲ့တယ်ဘူးလားတဲ့ပါလေတွေးခွင့်ရအောင်မလားရအောင်တစ်ဖက်အာရုံနောက်ကိုလိုက်ပြေးခွင့်ကိုရသေးလားမရပါဘူးဒီလိုဆိုရင်လိုဥပုပ်မဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးမယူဘဲနဲ့မရနိုင်ဘူးလားရပါဘူးအမှန်ရောဒါဥပုပ်ဆောင်နေတာပဲလေဟင်လည်းနဲ့တော့မှလက်တတိလေးကတ်ထားရင်ဒီမှာပဲဒီစိတ်ရှိနေရမလေစိတ်ကိုယ်စိတ်နဲ့ကိုယ်ကိုတဲ့နေအောင်တတိလေးကမှတ်ပေးနေတာအဲ့ဒါတရားကမ္မထမ်းထိုင်တာဟုတ်ကဲ့လားဒါဘာဝတိပြည်ပြည်လာလို့အဲ့ဒီအနေဆုံးသွားမနဲ့ဆုံးသွားအဲ့ဒီအောင်ဘုရားရှင်နဲ့တန်ဃာတော်များဆုံးဆုံးပြီးသူအဲ့ဒီအနေဘုရားရှင်ကတင့်တော်တဲ့အနုမောဒနာဟောလိုက်ပြန်လာမှန်းဒါပြီးလို့တရားကြီးတာသေးတယ်ကသေးတယ်ဆိုင်ရောက်ဒီလိုတမလားဟင်အဲ့လိုလုပ်ရတာဗျဒါပြီးနေကြတော့ဘုန်းလံကြွအဲ့ဒါကိုလောင်းပါညနေကြတော့အလုံးအားပြီတယ်နော်6နိုင်9နိုင်ဆိုတော့အဲ့ဒီချိန်ကြတော့တခါညနေကြတော့ဖီမီတို့ပန်းတို့ရေချမ်းတို့နဲ့သွားဟင်ဖီမီကတို့ဝေပုံနေမရမှာပေါ့ဘာလို့ထားတော့ဖះဖီမီဆိုတာကဘာလို့ထားတော့ဖယောင်းနိုင်လို့ဖီမီမလို့ဖယောင်းနိုင်လို့ဘာလို့လို့တာတော့ဆိုပြောဟဲ့လုံးစေရောမယ်ဖယောင်းနိုင်တဲ့လူမှကိုတို့ရပါလားခင်ဗျဟင်တို့ကဖီမီလူတယ်ဆိုဖျားပူတော်တယ်ဖျားလူတယ်လို့ထင်တာဖျားကဖယောင်းနိုင်ကြီးထုံးပြီးတော့သာလည်းမကြည့်ဘူးဘာမှမလုပ်ဘူးဟင်ဟုတ်ကလားတို့တော့ဖျားရှင်ရဲ့ရောင်ကြီးတော်ကဟိုလာရောင်လေးဆိုရောင်ကြီးတော်ကလာရောင်လေးဆိုအေးပြီးတော့အဲ့ဒီလာအလင်းလေးဆိုနင်းလာအလင်းလေးဆိုတော့တို့တရားဓမ္မတွေကဖူးလို့ရှိရင်တေးသေးဝဲမြင်ရပါမလားမမြင်ရတော့ဘုရားရှင်ဖူးကျင်လို့ကိုဖူးဖို့ရဖျောင်းနိုင်စုတာဖျားဖို့လားကိုဖို့လားအမောကြီးပြအမောကြီးပြဟင်ဘာတော့အိမန်ဒီပဘာလံဘုဒ္ဓတာဒေမာလို့ဖျောင်းနိုင်ကြီးဆိုပြီးသွားကြင်ရသွားနေဘယ်နှခါဖူးတော့ဟင်ဖျောင်းနိုင်ကြီးဆိုပြီးဘယ်နှခါဖူးလို့ဆိုဟင်ဖျောင်းနိုင်တဲ့ဖျားတဲ့ဟောလားတခါကြီးတစ်ပါးချင်းခါကြတာဆမဟင်ဟောပြတို့ပြောလို့ရဟင်ဘယ်မလို့ရှေ့ထုံးနေကြတယ်ဘယ်မှာရှေ့ထုံးကြလို့တော့
ဝေပုံမေးလို့လည်းမရဘူးနင်းဘယ်မှာစိတ်ထုံးကြတော့ရောတော့စိတ်ထုံးစီလို့လုံးထားဘူးသာတာဝိဓိထုံးပြီးတော့ထုံးတဲ့နေရာမှာရှိတဲ့ကလည်းမထုံးအောင်တရားလို့ရှိတဲ့ထုံးတော့မျိုးလုံးမစူးနိုင်ဘူးစူးမှာပေါ့တော့ဖျားခြင်းနဲ့တောင်းတော့ထုံးတောင်းတဲ့ကထုံးဒီမီထုံးတဲ့နေရာဖျားလည်းထက်ပြီးတော့ဖျားခြင်းနဲ့ကမနီးမဝေးနေရနီးလို့ရင်လေဒုက္ခကိုကြီးညောလို့အနံ့လေးဘုရားရှင်စီရောက်တယ်မလားရောက်တာပါဝေးလုံးတော့လေတို့လူအော်ဟိပြောတာမှမဟုတ်ဘူးအဲ့ဒါမနီးမဝေးကိုပါဆိုတော့9000กว่าပိဋကနဲ့ဘုရားနဲ့9000กว่าအဲ့ဒီလောက်ကနေပြီးတော့နေရာယူတာဟင်ယူပြီးတော့ပန်းဟောမလှူဘူးလားဆိုခုနတော့ခင်ကြီးလူပြီးဝေပုံပန်းမလှူဘူးလားလူပါဗျာဘာလို့ဖို့ဖះပန်းမခိုင်းတာဘာလို့ထားလို့ဘာလို့ဖို့သူရတယ်လို့ပြောဗျာလုတ်ကြောမယ်ဖះရှိသွားပြီးပန်းနဲ့ကုသိုလ်ယူရသလားဒီလိုချုပ်တော့ဖះလုတ်ကြောမယ်အဲ့တော့ပိဋကဘက်ကနေပြီးတော့လီအနှမ်းနေလီတိုက်လာလို့ရှင်ဖះရှိစီနမ်းမရောက်ဓာတ်မှာပန်းချထားရတယ်ဖះဘူလားထုတ်ဘူးလားအခုကဟင်တို့အပြစ်ဖြစ်မှာဆိုလို့မိမိတို့ရဲ့အညီကြီးအနံသက်သေးဘုရားသိပြီးအညီကြီးဖြစ်မှာဆိုလို့ဘုရားရှင်နဲ့ပြိဿကြောင့်ပန်းချထားတာဟင်ကျောင်းကြီးကစက်ကူကျောင်းလိုဟာမျိုးကတော့ဘာမှမရဘူးနော်ဒါမျိုးပြောတာမဟုတ်ဘူးနော်ဟင်သူပြောတဲ့ဘာတော့လို့ခုနကတမီးပြောတာပါတယ်ဗျာသဘူးလူလားဒီလိုပါဆိုတာပါတယ်ပန်းကြောင့်လည်းဘာမှထူမဟုတ်ပါဘူးဟင်ပန်းကြောင့်လိုပဲနေမှာပါပဲဟင်ဘာဝေပုံတော့မသိပါဘူးဗျာတို့ရန်ကုန်တော့ရှိတယ်အိမ်ကျက်ပြီးဆောင်ဆိုတော့ဖရာရှိပလားသတိပန်းနေဟင်ပါဦးပလားသတိပန်းနေနားကြည့်လိုက်ရင်တော့ဟာထင်ရတာလေမှန်ပါဗျာကြည့်လာဒီဝေပုံကြီးကောရှင်းအောင်နေကောဗျာပါဗျာအဲ့ဒီလာဝေရတယ်ကြည့်တာပဲလားရုပ်ဝေခဲ့ရတာဒီဆိုရင်တို့ဒီမှာလည်းရှိသေးတယ်အိမ်လေးမှာဘုရားကျောင်းတော်မရှိဘူးလားရှိပါတယ်ဗျာအိမ်တိုင်းရှိတယ်ဘုရားဘာသာအိမ်တိုင်းရှိတယ်ဒါကဝိတာခါတို့နာသပိန်တို့ထုံးစံဝိတာခါတို့နာသပိန်တို့ကဘုရားရှင်ရဲ့အရင်ကြီးဆုံးတရားဓမ္မတွေဖြစ်တယ်ဘုရားရှင်ကရှင်ယူကြွတဲ့မှာဘုရားဟုတ်ဘူးဟိုကလည်းအရိယာတွေမဟုတ်ဘူးလားအဲ့တော့ဘုရားကြွလာရင်ပြီးကြသတင်းသုံးဖို့ဆိုတော့သူတို့ရဲ့အိမ်ကောင်းရင်မှာဘုရားရှင်သတင်းသုံးဖို့ကြောင်းဖတ်တာဒီမှာသာရိပုတ္တရာတို့ဘုသူလာလာအဲ့ဒီပုံထိုင်အောင်အဲ့ဒီရဲ့ထုံးစံတိုင်းဒီမှာလည်းအိမ်တိုင်းမှာဘုရားရှင်သတင်းသုံးဖို့ဆိုတော့ခုတော့ပေါင်းစင်လေးတွေဖြစ်သွားတယ်ကျောင်းတော်မှာဆင်ရမှာကိုယ်တင်နဲ့ဘာထုံးမဟုတ်ပါဘူးကိုယ်တင်နဲ့ဘုရားရှင်နဲ့ဆင်ကြီးတော့ရောသွားပြီထင်တယ်ဟင်အဲ့ဒါဝိတာခါတို့နာတွင်တို့ထုံးစံနော်သူကဟိုထုံးစံဖို့လုပ်နေတာအဲ့ဒါကဘုရားရှင်သတင်းသုံးတဲ့အကြောင်းတော့ဟိုအရိယာရှင်မတာရိယာရှင်မမောက်လာလို့မနေရဘူးလားအဲ့တော့တို့အိမ်ဒီမှာအဲ့ဒီလိုဘုရားကျောင်းဆောင်ထားတော့ဒီအိမ်ခေါင်းရင်အိမ်ကြီးကမ်းမှာပရိသတ်တွေမလာဘူးလားအဲ့ပရိသတ်တွေကိုမိသားစုတွေတော့အဲ့ဒီနေရာမှာမရှိကြဘူးလားအဲ့တော့အဲ့ဒီကအငြင်းကြီးတွေဝင်မာသူလို့အဲ့ဒီပန်းကိုတင်လာတာတို့ဘူးလားဘုရားဘူးလားဘုရားကပန်းပါမှာလားဘာလို့ဆိုတော့ဟင်ဘာလို့ဖို့တော့ဟင်နန်းတဲ့လာမှလို့ပန်းချတယ်တို့ပြောလို့နေမှာပါဗျာဒီပလားပတိပန်းကြီးချတော့ဘယ်နဲ့လို့ချောတာဗျာပလားပတိပန်းကြီးချတော့ဘယ်နဲ့လို့မလို့ဘာတော့ရွာဦးကြောင်းဦးပုံကြီးရမမိန်ဘူးလားအဲ့မပြောဘူးလားပြောပြမမင်းဘူးဗျာလောကရောမေဘာတော့တို့ဥဝပုံမျိုးဘာတော့ရှင်းနေလုပ်နေရတော့ခုဟင်ဒါပြီးတော့ညီချမ်းကသူတို့ပြရတဲ့မိုးပေါင်းကြီးချာကြလေအဲ့ဒီခါကျတော့ဒီဟိုကျောင်းကိုအိမ်ကနေနေပြီးတော့ဟိုတောက်ရင်လည်းတန်းတဲ့ညီကြီးလေးဆိုတစ်မျိုးပေါ့ဟိုတုံးရင်လည်းတန်းသားသုံးရင်ပေါ့ချိုးရင်လည်းတန်းသားချိုးရင်ပေါ့အဲ့ဒါလေးတွေတို့အရွက်နဲ့တချို့ကအထမ်းနဲ့ကိုနိုင်တော့ကလေးတွေယူသွားပြီးယူကြတာအဲ့ဒါတော့ဘုရားဘုရားဟင်ဒီနည်းနဲ့ပန်းတဲ့ကတို့ဘုရားနော်သဘောပေါက်မလားမှန်ပါပါရရှိလာတာ
土金家住的家，好个啦呀，大家伢多比了，这样呐，困难哪一个？困难哪呀？困难大的米那个，这样清明来吃。你看我困难哪一个培养性？哦，苦这样我的有已经把人家困难哪一样吧？困难也大的米的啦。你看这这样多呢，那比你。lúc kia phụ lù đi là tôi lúc đấy lúc của bạn chú nó có giá có vay thì có phiếu ông là giá thành chân này mong giá thì lúc kia phụ lù đi là tôi lúc đấy lúc của bạn là rồi cái ô tô thì mình sẽ đem đi dùng nó cô lúc đấy lúc mang này cái này đâu nếu mình lúc đó này mang này lúc đó phải ra thiên ông tất cả phải thiên đâu nếu mình này lúc đó mình ở trong này khá trong mà trong này khá mình trong bao mà ba này mù la, thì bây giờ lúa ăn để thêm bổ sung ra, lúa ăn để cho sung ra còn mà ba này mù la, có cái gì này chả rồi, lúc mà chỉ để rồi bổ trong tất cả đi thế, lúc mà biết để bổ trong tuần đi đấy, rồi tất nhiên là lúc này, tất nhiên là lúc đó phải ra mang ra này thêm nó, không có làm gì, tôi tất nhiên là lúc đó phải là gì đó, như là cô lúc đấy lúc của mà đã rồi con đi, đã rồi thu đi, tôi nhắm mấy bộ đồ tôi, đã rồi chú gì đấy, ngã lúc đây đã, hoặc là ngã chân ngã chú gì đấy, ngã chỗ là chú gì đấy, ngã lúc đấy chú gì đấy, chú mà chỉ mua, tôi nhắm mấy bộ đồ tôi, thế, bây giờ cô về này cô cụ về luôn, con này về phop nhà này đấy, thu này về phop nhà này đấy, có mấy bộ đồ tôi là, cô khăn là làm gì này nữa, thế, đã tao đi bị tụi bị đá đi lâu quá rồi, ta cái sa. Lúc đi là đâu, khi này bánh này nhang này, cái này cũng ăn đấy thế này, ta lúc hồi thế, lúc đi là cái sa, ta cái sa thế này, không cái là gì, không cái là đâu rồi, cái là ta cái sa ya, cái bara cái sa rồi, tao mang ai rồi, ngay lúc cô sa không mà, sa là, cái bây giờ đi mà, 바로 그러 우대야가 이놈되더라. 대리우라. 응? 응? 나중에 뭐가 많아도 말해. 응? 응? 그래서 이놈대리네 여자도 도로시 두냐 모이 타래 땀이 밥이 내가 처음에 이거라. 그래도 이거 두냐 모이에 땀이 가지고 와라 먹구나.ဟုတ်ကလားဗျာတကယ်လို့တခါကြီးတို့ကလာမယူဆိုရင်သူ့မိဘကအဲ့ဒီဘရုသမီးကိုသူ့မိဘများကတက်တဲ့လုံးလောက်ကန်ကျွေးနေရဘူးလားအဲ့ဒါကြီးတခါတော့ယူလိုက်တယ်ဆိုတော့သူ့ရောက်ခမများရဲ့ကိစ္စကိုကဝင်းယူရသလားကိုကိစ္စလားသူကိစ္စလားကိုကိစ္စလားဟုတ်ကလားဗျာသူများကိစ္စကြီးကိုဝင်းယူပါလားကြီးကိုဟင်မရှုံးဘူးလားဗျာမရှုံးဘူးလားဗျာဒါကိစ္စလို့ထင်နေတာဟင်ဒီကြားထဲမှာသဘောမတူခိုးပြီးတာပါသေးဟိုသူကိစ္စကြီးကဝင်လဲယူရသေးတောင်းဝင်လဲယူရသေးဟင်မသိမချင်းတောင်းဝင်ယူရတာထင်တယ်ဟောစိတ်ကောင်းနေလဲပြန်ဖို့လို့ရလားပြန်ဖြစ်ထားတော့ဟောဗျာဟင်ဆိုတဲ့ကတော့ဒီစုကံပြန်ရတာကြာတော့နေရာနဲ့ပြန်ငါပြီမလာနဲ့တော့ရှိသေးလားဟောဗျာမလာပြန်တော့ခေါ်ရသေးထင်ပါဗျာကြာလာရပါဗျာဟင်ပါတယ်ဗျာသိကြည့်ကြာလာရဲ့လက်ခံပါဟောဒီကြားတဲ့ဟိုဟာကနောင်ငါမမှန်တော့ပါဘူးဟဲ့ဘာပါအောင်ပါပါဘယ်ခံရပေးရသေးလားကျဲတော့မကျဲသေးဘူးခံဝင်ကြပေးရသေးလားအဲ့တော့နောင်ငါမမှန်တော့ပါဘူးခံဝင်ကြပေးရသေးလားတော်လေးဆန်အောင်ပြင်းထန်တာတော့ခေါင်းယူပြရပါဟုတ်ကလားဗျာဟုတ်ကလားဟုတ်ကလားဗျာဟင်အဲ့ဒါပြည့်နေပါလိုက်ကြတော့ခေါင်းယူပြကြတယ်သူမိဘနဲ့ဘာဟိုလိုတွေးမွေးပြီးထားမယ်ဟာကြီးကိုယ်ကဝင်ပြီးတောင်းယူရတာပရာကိစ္စကြီးတာကိစ္စလောရတာတင်အဲ့ဒီကနေတော့သားသမီးတွေမမွေးဘူးလားဟင်သားလေးကြီးမနဲ့ကိုခေါင်းကြိုက်မလို့ရဘူးလားသမီးလေးကြီးမကိုခေါင်းကြိုက်မလို့ရဘူးလားအရွယ်ရောက်လာတော့သားလေးကြီးတော့ဟောတဲ့ကချွေးမကပေါ်မသွားဘူးလားသမီးလေးကြီးတော့ဟောလားသမက်တာဟောဒီလိုသုံးဘယ်လေတော့များအဲ့ဒါလဲ
ကိုကိစ္စအတွက်ဒီဟာတွေမွေးပြီးတွေးထားရတာကသူများဖို့လားတာလိကလားပရာဂိတာလားဘာကြီးနွားငါကြောင်းလာတာဒီမှာပရာဂိတာအညာပါဗျာကိုကိစ္စကဘယ်မှာတော့ဗျာဟင်ဒီကြတဲ့မကျင်တာသေးလို့မိဘငါနီးဆိုလို့ချင်းဆက်အောင်မှဖြစ်နေဆက်တော့ဟုတ်ဗျာဒါကမီးလေးမွေးထားလို့မီးရသားလေးပြည့်နေရင်ဘာလို့မီးချွန်းသားကခေါ်တော့မှာဟင်သူများကိစ္စလေးကြီးတဲ့ဒုက္ခိစ္စပါသေးဘူးထင်တယ်သေးကြည့်ကြဟုတ်ကလားဗျာဒါနဲ့ပဲတို့ရလာတဲ့လူဘဝနဲ့လူအသိဉာဏ်လေးဒါနဲ့မသွားနဲ့ဒါကိုတပိစ္စခေါ်တယ်လူကြီးလာတာနောက်တစ်ခေါက်လာရင်ပြီးတဲ့လူအဖြစ်မြင်ရမယ်ဒါမို့ဒီနဲ့သာရင်ဗျာခုဒီနဲ့ပြောလို့ချင်းတော့ဒီဝေးပုံမှန်နေတာနဲ့သာရင်ကလေးဝသွားပြီးထိုင်ရင်းနဲ့နေရရင်ဘယ်ဟာကတက်တာမထင်တော့ကလေးကတော့တက်တာမောင်းနေတာတက်တာပါကလေးဝတဲ့မုံရွာလိုဘေးကြီးမှာသွားပြီးထိုင်တဲ့ဆိုင်စတိုးတစ်စတဲရရင်ဟောဘယ်ကပို့တွင်မလို့အဲ့ဒီကမုံရွာတဲ့ဟိုဒီအထက်ညမာပြီးရဲ့ငန်းဆိုမန်းလေးတော့ပို့ရင်ဟောဟင်အဲ့တော့နောက်တစ်ခါလာရင်ဟောဝေပုံမဲပြန်ပြင်ပါလားကလေးဝတော့ဖြစ်နိဗ္ဗာန်ခဏကကလေးဝတော့ပြရပါလို့ရေသူတော့ဟင်ဘယ်နဲ့တော့နိဗ္ဗာန်ရောက်ပုံပေါ်ပါမလားဒါလေဟင်ဒီကကိုသေကြီးပဲပြောရမှာပါဗျာဟိုဟာလာမောရလာမြို့သားကြီးကဒီမှာတော်တဲ့လာတယ်ဆိုတော့ဟင်ခင်ဗျမုံလာကနေပြီးတော့မန်းလေးကနေပြီးတော့ဟိုလိုရန်ကုန်ဒီကနေပြီးတော့အာတာတလွားဒီကနေကဘာမဟုတ်လားခင်ဗျကြတော့မုံရွာကနေဒီတော်တယ်ဆိုတော့ဘယ်လိုတော့များဟင်နောက်တစ်ခါလာပြီးတဲ့ပြင်းရမယ်ဟင်နောက်တစ်ခါလာလဲဟိုဝေပုံမလားဟင်နောက်တစ်ခါလာစောင့်နေဘူးကြဒီတိုင်းဆိုရင်တော့ဘယ်နဲ့တော့များဟုတ်သေးကနီးကိုကလေးဝဆွဲမလားဝေပုံဆွဲမလားဒါပါမင်းကိုကြည့်နေတဲ့နေရာကိုရမှာမဟုတ်လားဝေပုံနဲ့ကလေးဝဘယ်မှာအချင်းလဲများဆုံးတော့ဘယ်မှာအနည်းများဆုံးတော့ဘယ်မှာအနည်းများဆုံးတော့ဒီလိုတော့ဘယ်မှာအဆွဲများဆုံးတော့ဘုံမှာအဆွဲများတယ်ပါဆွဲတဲ့နေရာဘဝလေဥပါဒနာတိတရားဘဝမဟုတ်လားဒီလိုတော့နောက်တစ်ခါလာရင်ဘယ်ဖြစ်မဲ့ထင်တော့ဟုတ်လားဟဲ့ဘုရားကဆွဲများမှာဘယ်ဆွဲမဲ့ထင်တော့ဟင်နေရောက်မှာတော့မဟုတ်တော့မသိဘူးငါကတော့အများအားပြောနေတာပဲအင်းတော့ပြအောင်ငါပြန်ဝေပုံငါပြန်ပြအောင်အဲ့ဒီတိုင်းမပြောတယ်ဖြစ်ကုန်မဖြစ်နိုင်ဘူးလားဟင်ဘယ်နေတော့ကြောင်ငါပြန်တော့ဝေပုံရောက်လေဝေပုံငါပြန်တော့ဘယ်ရောက်မှထင်လို့ဒီဝေပုံတော့ဝေပုံနဲ့တော့နားလည်းပြီးမှလည်းသူပါလားဝေပုံမခံရောပြောအောင်မယ်ဒီကြတော့ပြေးကြီးဆက်ပါလေထင်တယ်ဟင်ပါလေလားပြေးကြီးဟောဟင်တို့လည်းကြားရင်ဘယ်မှာပါဗျာခင်ဗျားတဲ့ဟင်ဒီတခါဘလောက်များလဲနောက်တစ်နေ့ဘလောက်ခင်ဗျားလည်းကြားပွဲနေမှာပါပဲဟင်တို့ကတော့ဆွဲမဲ့ထင်တာဟင်အဲ့တော့တို့ဘယ်ဟာလို့အဆွဲကြီးအောင်ခုနတတိလေးမှတ်လာရင်ဟိုအာယုံတော့မပါဘူးဘယ်လိုမလားဆွဲရမှာအာယုံတော့ပါလို့ကောင်းရင်ကောင်းဆွဲမကောင်းရင်မကောင်းဆွဲတာမဟုတ်လားအဲ့တော့အာယုံတော့မပအောင်ခုနကလိုလေထုံကိုလှုပ်ချင်တာလှုပ်ပါဗျာတို့တရားတော်မှာဟိုဒါတော့မြတ်တယ်မမှန်နဲ့ဒါတော့ရုပ်တယ်မမှန်နဲ့မရှိဘူးညရင်မြတ်တဲ့အကြောင်းသိတယ်ညတဲ့ညတတိဘယ်လိုကိုယ်ဘယ်လိုနေလဲရုပ်တဲ့အချိန်မှာစိတ်ဘယ်လိုနေလဲကိုယ်ဘယ်လိုနေတယ်အဲ့ဒါသိချင်တာဟင်ရုပ်တဲ့နေရာကိုမမှန်ဘူးရုပ်တဲ့နေရာကိုမဆွဲနိုင်ဘူးလားဆွဲရင်အဲ့ဒီတော့ဘဝမရနိုင်ဘူးလားမြတ်တဲ့နေရာကနေဟိုမမှန်ဘူးမြတ်တဲ့နေရာကိုမဆွဲနိုင်ဘူးလားဟင်အလုံးမတက်ကြောင်းတကကြောင်းပြန်ကောင်းအောင်မယ်နော်ခရရကဖះပြန်ကောင်းအောင်မယ်နော်ဟင်အဆွဲမတက်ရင်ကိုကြောင်းကိုနာပြန်ပြီးတော့ဖြစ်မှာကောင်းတယ်လို့မမှန်ဒီကနေ့ဆွဲတဲ့နေရာဘဝရမှာဟုတ်ရဘယ်နဲ့တော့ရဟင်အဲ့တော့အမှတ်ကလေးနဲ့မှတ်နေလို့ရှိရင်ပြီးတဲ့အချိန်မမြင်နိုင်ဘူးလားဟင်ခုနကတည်းကနိဗ္ဗာန်ခဏတာပေါင်းများကလေးပါရောပါလို့ဒီတော့တော့ဖူတော့ဟ
เป็นเอาไว้บุ้งเนี่ยยาวมาละเป็นเอาไว้บุ้งเนี่ยยาวมาละพอไม่รู้ยาเราอยากไปดูเรื่องยาဟုတ်ပြီလေဘယ်ဘဝကြီးကများသူ့လာပြီးနေရာချထားပါလိမ့်မထုံးကြရေးတဲ့ဘဝကများဘာလို့ဟိုအတွင်းမှုကလည်းဖွင့်လာချပေးထားသလားဟိုစိတ်မှုတွေကလားဘယ်ကတော့ဟောစိတ်မှုတွေကလားစိတ်မှုပိုင်နေတဲ့ကလားခင်ဗျားတို့ကဖွင့်လာချပေးထားသလားသူတို့ဖွင့်လာချပေးထားလို့နေရတာလေဗျတွေးရဘဝရောက်လာတာလေဟိုကောင်းကောင်းဆိုးဆိုးဟိုကျန်တဲ့ဟာတွေကနောက်မှရောက်သွားပထမတော့သေကံကြီးရဲ့နောက်ဆုံးသိတာပထမဘဝရမှာလေသေပြီးကိုပဲဘဝကိုရောက်တာလေနောက်ဆုံးသိကရောက်မှာနော်ဟုတ်ကလားဗျသူဘုရားတဲ့တုန်းကကလေးမလေးဟိုကောက်ဆိုင်သွားအဲ့ဒီမှာဟိုကောက်ဆိုင်နဲ့စားဖို့ရဟိုကျောင်းမှုစီကိုလိုထားတယ်ပေါ့ပေါ့လေကျောင်းပေါ့ပေါ့ခေါ်မှာအဲ့ဒါလေးတစ်ပတ်သုံးလေးနဲ့ထုတ်ဒီမှာကတော့အမှုတွေရတယ်အဲ့ဒီလမ်းကသွားကြွသွားတော့မြင်တော့သူတရားချက်တရားပေါက်တာနဲ့အဲ့ဒီသူ့ဟိုစားမဲ့ဟာလေးကိုဟိုနေကိုနားတော့စားဖို့ရလေမစားဘဲနဲ့ဒီမှာကတ္တဗကိုယူလိုက်တယ်အဲ့သူ့ရဲ့ဟိုတခုလောယောဂါကြောင့်ညကြပြေးသွားပြေးသွားတော့နေကအဲ့ဒီဟိုပါပေါ့ဗျာဒေါ်လောလတ်လတ်လူထားတာလေးကိုသွားအာရုံပြုတဲ့အတွက်လာသာနာသမီးရဲ့သွားဖြစ်တာတောင်းနေတာမှာလာသာဆိုပါဠိလိုပြောတာပမာလို့ပေါက်ကိုပြောတာပေါက်လူတွေကုသိုလ်လေးကြောင့်နောက်ဆုံးစိတ်ကပထမဆုံးဘဝရမှာကိုပြောတာဟုတ်ကလားဗျာအဲ့တော့သူများခွဲတန်းချမှာလားကိုယ်အစွဲကခွဲတန်းချမှာအဲ့တော့ဘယ်လိုကောင်းကောင်းဆွဲခြင်းလားဖိုးဖိုးဆွဲခြင်းလားဟိုဗျာဒီကလေးပဲထားပါတော့ခုနကတည်းကအမှတ်ကလေးလူလည်းအမှတ်ကလေးဟုတ်ကလားကိုဒီနေ့မလူကြဘူးကိုဒီမှာလာလူကြတယ်ကိုမဝေယဝိသတွေကမလုပ်ဘူးလားအဲ့လောက်တာပဲလူတော့သေကံနည်းညာသေကံနည်းဟိုဝေဒနာကိုမကြော်နိုင်လို့ရှိရင်ခင်ဗျားတို့ဒီကိုသိမိဝေဒနာကြော်နိုင်ပြီကိုသိမိလို့ရှိရင်သောသိဝင်တို့လူလားမြောက်ဆိုတဲ့ဟိုအာယုံခံစားရလို့ဒါတော့ကောင်းတယ်ဒါတော့သိုးတယ်လို့ပြီးတာကလာသားကလာသမီးတယ်အဲ့ဒီချိန်ကစားကိုဆွဲကြတဲ့ဆွဲတွေကပုံရိပ်ငါဖန်ရင်ဖန်ထားတဲ့ပုံလေးနဲ့တတ်ထားတဲ့ပုံလေးတရိပ်ကြီးတရိပ်လာဒီချိန်တမ်းမထွက်သေးရင်ရိပ်တရားကိုတို့လက်ဆောင်ရတာပုံကိုတပုံပြီးတပုံကြည့်နေတယ်လို့ပဲအဲ့ဒီမှာဒီစိတ်ကလေးဟိုမကောင်းတာလုပ်ထားတဲ့စိတ်ကလေးပေါ်နေတော့ကိုယ်ကလည်းဓာတ်ကနေထွက်သွားမယ်ဆိုအဲ့ဒီနောက်ပါသွားတာဒါလိုဝိရိပါတိကပါအဲ့ဒါတော့အာရုံကြရပါပါလားနောက်ဆုံးစိတ်တိုင်းလေဟုတ်ကလားအဲ့တော့လှူထားတာဖြစ်ပါစေခင်ဗျားတို့အမှတ်မပါလို့ရှိရင်ဒီမှာလှူတယ်ဆိုရင်ဒီမှာဆွဲမရောက်နိုင်ဒီနားမှာလာပြီးမဖြစ်နိုင်ဘူးဟင်ဘာတွေဖြစ်မလားတွဲကြော်တွေဖြစ်မယ်ထင်တာပဲတွဲကြီးတို့လွယ်လေးတို့ဖြစ်မယ်ထင်တာပဲဘာတွေဖြစ်မယ်ထင်လို့ဒါတွေဟင်ဒုနာတော့လွယ်ကြီးတို့လွယ်လေးတို့များလို့ပြောရတာဗျာဆွဲတဲ့နေရာရမှာလေဟင်ကိုလှူခဲ့တာကိုလည်းဘာမဆွဲလူနေအလှူခံပုဂ္ဂိုလ်လည်းဘာမဆွဲနဲ့ဆွဲဒီနားရောက်လာမှာပေါ့ဒါလူတယ်လို့ဒါကိုလည်းသွားမဆွဲကျက်လူတယ်ဆွဲကျက်ဖြစ်သွားမှာပေါ့ဝက်လူတယ်ဆွဲဝက်ဖြစ်သွားမှာပေါ့ဟုတ်ကလားဟင်ခင်ဗျားတို့အခုဒီဟာတွေလူတယ်ခင်အကျိုးမပေးဘူးခေါ်လားဒီနာလားဒီနာလားဒီနာပါဟင်နာပါလေအကျိုးမပေးပါဘူးဆိုဒီနာလားဒီကနေ့ငါလည်းဒီနာတယ်ဟုတ်ဗျာအကျိုးရအောင်လို့လာလို့လားဒီတိုင်းကြီးကိုတို့ဘယ်လိုနေနေဆိုလာလို့လားကဲအတွင်းမကြီးကိုလို့အိမ်မရမှာလားသူ့မရမှာတော့ဒီနာတရေကြဒီကအဖြစ်ကြီးလားဒီနာပါမလားဟာဟုတ်ပါမလားဗျာမရဘူးပြောထားတာကြီးကိုဒီနာလားခဏတော့ဒါလူတဲ့မရဘူးတို့လာလူတဲ့ပွင့်ဆိုင်ဘူးခင်ဗျားတို့လည်းအကျိုးခံစားဖို့မရှိဘူးဒီနာလားဒီနာဒီနာအဲ့ဒါအစီအမံပေးတာဟောပြဒီနာလားဗျာကြပြောဗျာဟင်အဲ့ဒါဘာမှမဖြစ်နဲ့ဒီကရတဲ့ကျင်းရတယ်ဆိုတော့ဗျာဘာဘယ်လိုဖြစ်တယ်ခါဗျာဟောပြကဲလို့ဗျာကဲဟင်ခင်ဗျားတို့ဒီဟာတွေလူတယ်အကျိုးမပေးဘူးဒါတွေက
ကျိုးတော့ကလည်းခဏတော့ကျုံးပြီးခဏတော့လည်းဒီကျိုးလို့ဘယ်သူမှမရဘူးဒီနတ်လားကျုပ်တော်ဘူးလောက်တော်ဘူးဝေပုံမှာလဲမလုပ်ဘူးလားလဲမရှိဘူးလားလေကတခါကြီးတို့လှုပ်ထားလားထွန်ထင်နွားနဲ့လှုပ်ထားလားထွန်ထင်နွားရဲ့ဖြစ်တာတခါကြီးတို့မပါပဲနဲ့တခါကြီးတို့ကပါတော့တခါကြီးတို့ထွန်ထင်နွားကောထွန်ထင်နွားကောပါတယ်ဗျာညာကောလေကောပါတယ်ဗျာဒီသုံးခုပါတယ်ရှင်ဒီသုံးခုပါတာပဲလေလှုပ်ထားမှာညာလို့တော့ဒီသုံးခုပါလားဒီသုံးခုတစ်ခုခုလွတ်ရင်လုံးရတာဟင်ကျေကြတဲ့နွားနဲ့လူကြီးတယ်လေမကြည့်ကြလေလို့ရပါလားလေလေးဒီအောင်မှာဟင်လေတော့ကြည့်ကြဟိုနွားနဲ့ထဲမရှိဘူးလေရောနွားရောခြေရောတော့ကြည့်ကြလူကနာမကြမ်းဖြစ်လို့အိပ်ရတယ်မှာလဲနေတယ်ရလားသုံးခုပေါင်းရတယ်သုံးခုပေါင်းလို့ဖြစ်လာတဲ့စကားကြတော့လူကဖြစ်တာလားထုံတယ်နွားကဖြစ်တာလားလေတွေကဖြစ်တာလားမျိုးကြီးကဖြစ်တာဟုတ်ကလားစကားတော့မျိုးကြီးရတယ်ဒီသုံးခုကိုအကြောင်းပြု၍ပတ်လိုက်တဲ့မျိုးကြီးတွေကတော့စကားတိုက်လို့စကားပင်ပေါက်တာဒီပဲတိုက်လို့ဒီပဲမပေါက်ဘူးဟုတ်ကလားအဲ့တော့ဒီလေချင်းရဲ့လေလုတ်ကရိယာထွန်ထဲရဲ့လေရဲ့ကအကျိုးပေးလာကြောင်းခံဟင်သူတို့ကြောင်းခံပြီးမှကိုမျိုးစီကစိုက်လို့ရတာလေဟုတ်ကလားဒီလိုဆိုဒီလေသမားရဲ့ထွန်ထဲနွားရဲ့လေရဲ့ကအကျိုးပေးလာကြောင်းခံဟင်စဘာပေါက်ထားတယ်စဘာကနေပေါက်လို့စဘာပင်လို့ပြောတာမဟုတ်ဘူးလားလေပင်လို့ပါလားနွားပင်ပါလားဟင်ဒါကြီးတွင်မှုနာမရတယ်လို့ဥကျော်တင်ပင်လို့ပါမပါဘူးတဲ့ပြောတယ်ခင်ဗျာဘိုးဘီလည်းပြောသေးဗျာဟင်သူတို့သုံးခုအကြောင်းခံပြီးသူတို့တွေကိုရက်အောင်စိုက်ပြီးတော့မှမြေစီရှိတဲ့နေရာဒီမျိုးတွေချလိုက်မှမျိုးစီကနေထားအပင်ပေါက်တာမဟုတ်လားဟင်အဲ့ဒီမှာဟိုဘယ်လောက်ကျရင်ဘယ်လောက်တိုင်းရင်ဘယ်လောက်ဆိုတော့ထွေတွေးတွေပေါ်တာမဟုတ်လားအဲ့တော့တို့ဒီမှာလဲငါဆိုတဲ့လေသမားနဲ့တူတဲ့အလှရှင်ရဲ့ဒီဝတ္ထုပစ္စည်းကတို့ဟာမဟုတ်လားဒါနမြောက်ဖို့ရတော့မဟုတ်ဘူးလားထွန်တယ်နွားနဲ့မတူဘူးလားတို့ကြည့်နေတဲ့ပုဂ္ဂိုလ်ရဲ့သီလကုံကသာဟိုလေမြင်နဲ့မတူဘူးလားအနုတ္တနာဘုရားခိတံလောကတ္တပါဒါပြောတာမဟုတ်လားအဲ့တော့ဒီငါဆိုတဲ့အလှရှင်ရဲ့ဒီဝတ္ထုရဲ့ဒီအလူကပုဂ္ဂိုလ်ရဲ့ဓာတ်မှာဖြစ်တဲ့စေရနာလေးကလူဖြစ်လူသွားပြီးတဲ့အစဉ်ဖြစ်ရမှာတယ်ဒီဘဝယောက်ျားတွေနဲ့ဟိုဘဝမိန်းမဖြစ်ဖြစ်ဒီဘဝဒီစေရနာတိုင်းဘာလို့ဒီဟိုဘဝယောက်ျားဖြစ်ခြင်းဖြစ်တာတယ်ဟဲ့ဒီဘဝဒီလူတွေနဲ့လူတွေဟိုဘဝကိုဒီစေရနာလေးရတယ်ဟိုမှာနတ်မှာသွားမှာတယ်ဒါဝိဒါယာမှာဘယ်သူသွားမှာတော့ဒါတွေသွားမှာလားစေရနာကသွားမှာလားဟင်ဟုတ်ကလားဗျဟင်ဟုတ်ကလားဗျဒီလိုဆိုတခါကြီးတို့ခံစားမှာလားစေရနာကခံစားမှာလားဒီလိုတော့မရဘူးဆိုတာပဲနဲ့တော့ခင်ဗျားတို့မရဘူးဆိုတာရှင်းလားသူကထားကြရမှာလေဒါကြီးအသိဉာဏ်ကုန်ထားရမှာတယ်ဘာတဲ့ဗျာအဲ့ဒါငါနဲ့ဘာမလုပ်သေးလို့ပါဒါကြီးဘီနီယာကငါတို့ဆေးချွတ်ပြလိုက်ဘယ်နဲ့နေမလဲလားဒီနာပြည့်ပြည့်ချွတ်သွားတယ်ဟင်ဝိပြပါတခါတည်းငါလာလို့ဒါတွေဘယ်နဲ့ဟာညနဲ့ဟာလဲဆိုပြီးဟင်မကျေနပ်တဲ့ပြင်နင်းပြမအောင်မှာဒီပါမလို့ချင်းငါကိုရလို့ပါတော့ငါပြည်တယ်နာတက်စော်ကားတာနဲ့ကိုလာအောင်ပါလားဘယ်လိုပြောလဲစိတ်ဆက်ကတော့နည်းနည်းတော့ပါမဖြစ်နဲ့အခုဖျောင်းနိုင်ကြရတာနဲ့ကိုမျက်နှာငယ်တော့ဟင်ဒီဖျောင်းနိုင်ကြရတာနဲ့ကိုမျက်နှာငယ်ပြီးနေဟင်ငါလာကြွားလို့နေရမှာကြီးဟုတ်ကလားဗျဟင်အဲ့တော့ဒီဝတ္ထုပစ္စည်းရောတခါကြီးတော့စွန့်ရရတာတယ်ထွန်တယ်နွားလူခဲ့ရတာတယ်တခါကြီးတော့ပြန်သုံးဝင်ကြည့်သေးတာပြန်လုံးဝမရှိဘူး။ဒါအကျိုးပေးမှာတော့အကြောင်းလား။ဟုတ်ကလားဗျာ။ခင်ဗျားတို့ဖျောင်းနိုင်လူတဲ့အတွက်တာဝရိန်သာကျတော့ဖျောင်းနိုင်နေကြည့်ရမှာ။အမွှေးတိုင်းလူလို့ဟိုမှာအမွှေးတိုင်းရည်ကြီးရမှာလား။ကိုယ်လူလို့ကိုယ်နေပြီးတော့ဟိုမှာထဝောင်းနေရမှာလား။ဟင်
ဒီရဲ့စေတနာတော့ဟိုမှာဒီဟာနဲ့မဆိုင်တော့ဘူးဒီဟာကိုစေတနာနဲ့ပြောင်းသွားပြီးတော့ခုနသဘာမျိုးသိရအောင်မှာသဘာပင်ပေါက်လို့သူကတော့ထုံထင်သွားလို့သူမပါလည်းဖြစ်ဘူးလေဒီပုဂ္ဂိုလ်တွေမပါရင်ဖြစ်ပါမလားတော့အထူးကံပုဂ္ဂိုလ်မရှိရင်ဖြစ်ပါမလားဒီသုံးခုကအကြောင်းဒီသုံးခုစုံလုံးကဖြစ်နေတဲ့စေတနာလေးထည့်ရင်းထက်တော့တာချင်းတော့ယူပြီးသွားမှာဒါလို့ခင်ဗျားတို့လည်းမရဘူးကျုပ်လည်းမပေးနိုင်ဘူးသူတို့လည်းယုံပေးဘူးဆိုကျင်းနာတာဟင်ကျင်းနာတာကျင်းနာတော့ကိုပေါ်လာတော့နာကြဦးမှာတို့အဲ့လိုတို့ဝေပုံလေးရှိမှာပါသေကံလေးကြပြောနေမယ်နင်းဟိုမာနေမှာလူတက်ကြတာမဟုတ်ဘူးအာယုံပြုနေလာဘူးလားဒီဟောမဟာနေမှာဘာလို့ခဲ့တယ်လေအာယုံပြုနေမလားဘူးလားဟင်ဟောပြပြောချင်ပြောမိမှာပေါ်တယ်သူမပြောမိတာလည်းညားတယ်လေဘယ်လိုလုပ်ဆိုင်နေနေရမလားဒီလိုမျိုးနေရမလားဟင်အဲ့တော့ဒီမှာတွေ့တတ်တဲ့ခင်ဗျဖုန်းတန်လေသူများကလည်းဘယ်မှာဘာလုပ်ခဲ့တယ်လေအာယုံပြုနဲ့ဒီကနေ့အာယုံကောင်းအောင်လို့အဲ့ဒီပုဂ္ဂိုလ်ကဥပမာမဲ့ဒီမာသူလို့အကြောင်းကံကိုသွားဆိုဆွဲတဲ့နေရာပေါ်လာရကိုယ်စိတနာကခံစားဝင်ပြီးတော့နောက်မှခံစားမနော်ဒီမှာဟိုမဟာနိုင်မှာတို့အာယုံပြုလိုက်ဒီမရောက်နိုင်ဘူးဆွဲတဲ့နေရာဥပါဒနာမှာဘဝရမှာမဟုတ်လားပုဂ္ဂိုလ်ဆွဲရင်ဒီမရောက်နိုင်ဘူးပုဂ္ဂိုလ်ကိုဆွဲရင်ငါဒီလိုမာလူခဲ့ရဆိုမရောက်နိုင်ဘူးလားဘုထုဆွဲရင်ကိုမရောက်နိုင်ဘူးတကယ်လို့သေကံဤကိုဘေးကသတိပေးလို့ဖြစ်စေတို့တရားဓမ္မတွေကပဲအာယုံပြုလို့ဖြစ်စေမြင်လာရင်ဒီဟာတွေကိုတတိနဲ့ဖြစ်ဖြစ်ခဲ့ရဒီဟာကိုဖြစ်ဖြစ်မှာကိုယ်စေတနာရဲ့ခံစားရမယ်အရှင်ကဥမာမကလေးဝါမှာသွားဖြစ်မယ်ဆိုကိုဝင်စားရမယ်မိဘရဲ့မျက်နှာတွေကိုအဲ့ဒီဘဝရောက်အကျိုးခံစားရမယ်ဟာတွေကိုသွားမြင်တာတကယ်လို့ဓာရီရဲ့စေတနာကကိုတာဝရင်ဓာတိသွားရမယ်ဟာဆိုလို့ရှိရင်အဲ့ဒီဟာကိုအကြောင်းကံသုံးခုကိုဖြစ်ပြမြင်အောင်တတိနဲ့ရှုပ်ပြလိုက်တော့မှအကျိုးပဲဖြစ်တဲ့စေတနာကဟိုမှာနတ်ဘုံနဲ့ခံစားရမှာတွေသွားမြင်တာအဲ့ဒီမြင်နေတော့အာယုံပြုမှကိုတန်းရောက်တာဒါမို့ဒီနည်းနေမှာပေါ့မလှူတတ်တယ်ကြက်ပဲနေတော့တခါကြီးတို့လည်းပဲလားတလင်းတက်တော့လေကြည့်သေးလားလေကိုကြည့်သေးသလားတလင်းတက်ပြီဗျမရှိတော့ဘူးလဲမှာဟင်အမလည်းကြည့်ဘူးဒီခါအားကြည့်တော့ငွေကြနွားတောင်ကြံကြည့်တော့ဘူးဟင်ဒီမှာလေဒီအကြောင်းကသုံးခုကခုနကလေဓမ္မရဲ့ထုံတဲ့ကရိယာရဲ့လေတယ်ပဲသူတို့ဒီသဘာဝရအောင်လားလို့ဒါသဘာဝရပြီးသူတန်ကြည့်နေဟင်ဟုတ်ကလားဗျသဘောပေါက်လားဗျအဲ့တော့ကိုကောင်းမှုပြုလို့ကြောင်းပဲပြုပါပြုကိုပြုတဲ့ဟိုအလူကပုဂ္ဂိုလ်ကိုပြုခဲ့တဲ့လူဘဝကိုမိမိကိုဖြစ်တဲ့စုတမ်းမှာခဏတော့ဖြစ်တတ်မှာဒီလိုဆိုရင်ဟိုဘဝဘေးကဟိုနေရာချမှာလားကိုယ့်ရဲ့အမှတ်ကနေရာချတာပါလားကိုယ်စိတ်ကနေရာချပါလားစိတ်ကနေရာချပါဗျာဟုတ်ကလားဗျာဒီလိုဆိုရင်ဘယ်နဲ့တော့ဝေပုံမဲ့စိတ်ကချမှာကလေးဝချပါဟင်တော့မလို့ရဘူးဗျာဟင်ဝေပုံလေးကြောင်းအောင်လေးဝေပုံဒါပဲနဲ့တူပါဗျာဘယ်နဲ့တော့ခေကောင်းကြီးဒီထောင်ပုတ်ကလေးယူသွားသားမှလာဝေပုံကြောင်းဝေပုံလေးတဲ့တို့ကြောင်းပြီးတော့ဒီကြောင်းလေးဝေပုံလေးတို့ကြောင်းဟင်နောက်လည်းဒီလိုပဲနေမှာပါဗျာဒီလိုသူပြောလို့ရမှာလည်းဟုတ်ပါဘူးဟင်အဲ့ဘဝကိုခွဲတန်းချမှာကိုယ်ဆွဲသိက္ခာအဲ့တော့ဆွဲသိတော့မပေါအောင်ကိုယ်ပိုင်သိနေဆိုရင်ကိုယ်ကိစ္စမဖြစ်နိုင်ဘူးကိုယ်ပိုင်သိနေဆိုရင်ဒီတဲ့ဒီအသိမမြင်နိုင်ဘူးလားအဲ့ဒါကိုသတိကာလို့ခေါ်တာနော်ဟင်သူများကိစ္စနဲ့တော့ဗလားကိုယ်ကိစ္စဟောဒီတဲ့ဒီအသိမြင်ရပါတယ်လူဘဝနဲ့သာသနာကြုံတော့ဟုတ်ကလားကျင့်နိုင်တဲ့ကိုခန္ဓာတွေလည်းရှိတယ်နော်ပြီးနေနေနေဟောဒီလူပြမှာပဲသုံးတာရှင်နတ်ပြည်မှာဒီလိုခွေးရှိပါလားရှိဘူးဗျတိတ်ခံပြည်မှာဟောရှိနိုင်ဘူးပြီးတော့တခါရှိသေးတယ်တွင်ရမှုကြီးอ่ะနတ်ပြည်ကြတော့ချမ်းသာနေတယ်ဆင်းရဲမရှိတဲ့အတွက်နှိုင်းချင်စရာရှိသလားရှိဘူးဟောက်နေရကြတော့ခင်းရဲနေတယ်ချမ်းသာတာမရှိလို့နှိုင်းချင်စရာရှိသလားဒီမှာကျတော့ချမ်းသာတဲ့ဆင်းရဲကောနှိုင်းချင်စရာရှိတယ်ဒါကြောင့်မို့လူပြည်ဟာတန်ဖိုးကြီးတော့လူဟာတန်ဖိုးကြီးတော့တင်တယ်အဲ့တော့လူဖြစ်တုံးလေးကိုသူများကိစ္စနဲ့ပြီးမသွားနဲ့နော်ဒါတွေ့တော့ပြောတာဟင်
ဟုတ်ကလားဟင်ကိုယ့်အတွက်ကိုသိတဲ့ဒီဆင်းရဲဖို့ဘယ်လောက်ကြိုးစားပြီးတော့ဟင်အနေကောင်းမှအသေးကောင်းမှဆိုတော့အနေကောင်းအောင်ဘယ်လောက်လုပ်ပြီးတော့ကိုယ်စိတ်နဲ့ဘယ်နှခါနေအားလုံးကြတနေ့ကိုယ်စိတ်နဲ့ဘယ်နှခါနေလို့သူများစိတ်နဲ့ကိုယ်စိတ်နဲ့ဘယ်ဟာများတော့ဟုတ်လင်းကြတဲ့ကငါပဲတော့အောင်မဘယ်လိုအောင်မနဲ့ညာတာပဲဟိုဘာတော့ချင်းချောင်းလို့ကြောင်းလို့လားဒီဝေပုံလို့ညာတာတွေကပဲလေတော့ခင်ဗျားတို့စိတ်နဲ့နေတာလားမဟာမင်းစိတ်နဲ့နေတာကညာဟောပြမနဲ့ဘယ်ဒီတော့မှပဲ့နေညနေနေမှန်ပါဗျာဟင်အဲ့ဒီခိုင်ဘသူဘာကိစ္စဘယ်ကဘာကိစ္စနဲ့တို့လင်းကြတဲ့ကသူများစိတ်နဲ့ကြီးတယ်မှန်ပါဗျာအေးရတဲ့မဝင်မချင်းအဲ့တော့ကိုယ်စိတ်နဲ့ကိုယ်နေတဲ့ကိစ္စကိုယ်ကိစ္စလုပ်တော့ဟုတ်သလားဟင်ဟုတ်ဗျာတိုင်းဒီဝေပုံကြီးချင်းချောင်းကြီးကြောင်းကြီးတွေကကိုယ်ကိစ္စကိုလုပ်နေတာသူများကိစ္စတွေလိုက်လုပ်နေတာလားသူများကိစ္စတွေလုပ်ရတာဟုတ်လားကိုတော့ကိုကြောင်းတာလားဘာကြီးတော့ငါကြောင်းတာလားဟင်ဘာကြီးတော့ငါကြောင်းတာလားဒီမှာလားဟိုကလည်းဟိုလေးရောက်မှမေးထားတဲ့ဟာကြီးကပြီးတော့ငါရဆိုတော့ဟင်ဘယ်နဲ့လို့များဒါကတော့တမဲဖို့ချင်းမဖို့အားလည်းဒါလည်းငါသားငါသမီးရဲ့ကိုဘယ်နှခါနဲ့ဘာကြီးမှငါကြောင်းနေတယ်မှာကိုသမီးကိုစားပြီးဘာကြီးမှငါကြောင်းတင်တယ်ဟုတ်ကလားဗျအဲ့တော့သာသနာနဲ့ကြုံတော့လူဖြစ်ကြုံလူအသိဉာဏ်လေးရတော့တောက်ကိစ္စဆိုတော့ကိုကိစ္စကိုဖြစ်အောင်လုပ်တဲ့နေရာကိုခဲရင်းလာဗျဟိုလိုကိုရွာတွေကလုပ်ပြီးပြအောင်မလားဗျချက်ဖို့လို့သေးလားဟိုလိုအိမ်နေရာတွေအလုပ်တွေပြစ်ပြီးတော့လုပ်ကြလို့ပါသလားကိုလှုပ်တာကိုမှပြောတာဖြစ်ဒီလိုဆိုကိုအကြောင်းကိုမသိနိုင်ဘူးအပြည့်ရှိအပြည့်မဲ့ကောမသိနိုင်ဘူးအကျိုးရှိအကျိုးမဲ့ကောမသိနိုင်ဘူးသိလို့ရှိရင်အကျိုးရှိနဲ့အပြည့်မဲ့တစ်ခုတစ်ပုံပြီးတော့အကျိုးမဲ့နဲ့အပြည့်ရှိရတစ်ပုံဘယ်ဟာကိုလုပ်မလဲတစ်ပုံကဟိုလိုအကျိုးရှိနဲ့အပြည့်မဲ့လေတစ်ပုံကအကျိုးမဲ့နဲ့အပြည့်ရှိဒီနှစ်ပုံဘယ်ပုံလုပ်မလဲနှစ်ပုံဒီလုံးနှလုံးကြိုက်တာလုပ်ဆိုခင်ဗျားဘယ်ဟာလုပ်လဲဟင်ပြင်းနေတာလို့ကြိုက်တာပါဟုတ်ကဲ့ဗျာဒါကခုနကမှတ်ပြီးမှသိမှာတယ်ကိုမနဲ့ကိုလုံနေလို့ချင်းဟောတာတော့အကျိုးရှိတဲ့အပြစ်မဲ့တယ်သူအဲ့ဒါရွေးလို့သွားမှာအဲ့တော့အကျိုးရှိအပြစ်မဲ့ကြီးတဲ့လုတ်သွားတဲ့ပုဂ္ဂိုလ်ကဘယ်နဲ့တော့အောက်ရောက်မလားထဲကထဲရောက်ပါပြီးတဲ့နှိမ့်မလားပြီးတဲ့မြင့်ပါအဲ့တော့ဘယ်တော့မြင့်ကျင်လားနှိမ့်ကျင်လားဒါတွေမြင့်နေတယ်ဗျာကြားအောင်လည်းမြင့်လာပါပဲဝေပုံနဲ့တာဟိကောဟင်တို့မြင့်နေလို့ပြောတာပဲကြားအောင်လို့တော့ဗလားဟောဗျာမြင့်နေပြောကြလို့ပြောရတာဗျာကြားအောင်လို့ဝေပုံနဲ့မြင့်နေတယ်မှာပဲဟင်အခုတော့နိုင်ကြီးလာတော့ဘာလို့ကဘာတဲတုန်းကတော့တတိကြီးတွေလို့ပြောတာပြီးတော့ညောင်ဖြစ်မှလည်းပွဲတယ်လို့ဆိုတယ်ဟုတ်ကလားဗျာဒီဒါတော့ရည်ရပြောတာပေါ့လူကျင်တာတော့တို့ခုလူလေးသာသနာနဲ့ဂျုံတုံးလေးဘယ်တော့ပါတယ်လဲဒါတွေကိုတွေ့တာတွေတောက်လိုက်ပြီလေဟုတ်ပါဗျာဟုတ်ကဲ့ကိုယ်ခန္ဓာကိုယ်လေးကိုဒီလိုကြောင်းနေရင်ဘယ်ကကြောင်းနေဟိုအရိယာသာသာကလွှင့်နေတာပြီးတော့ကိုယ်ရည်ရည်မဝင်နိုင်ဘူးလာပြီးစီကပြီးတောင်းဖို့လို့ဒီတော့နော်ဒီကွာရည်ရည်ကိုမိသားဖြစ်နေပြီအဲ့တော့အရိယာသာသာအဝေးအနည်းအမမြအကသူတော်ကောင်းသာသာလေးတွေ့နေတဲ့ဓာတ်တွေအဝေးမိသားပါဗျာမတည်ရဲနဲ့ရပြီးသားပါဗျာဒီရှိလာဖို့လူသေးတာဗျာပြီးတော့ဒီလိုလေးကမှတ်ကလေးနဲ့ကိုယ်အလုံးတစ်ပြက်ကလေးမှတ်နေရင်ဒါတော့ရုပ်တစ်ဒါတော့မြတ်တစ်ရုပ်ရင်လည်းရုပ်ပုံရောင်ကြီးအဲဒီချိန်ကိုယ်နဲ့စိတ်ဘယ်လိုနေတယ်သိပြီဒါတော့မြတ်တစ်မြတ်ပုံညာကြီးကိုယ်တိုင်သိပြီဆိုရင်ရုပ်ထာနဲ့မြတ်တာဘယ်ဟာလဲမြတ်တာလို့ပြီးတယ်ညသွားမှာပေါ့အဲ့ဒါကိုသကိစ္စလို့ခေါ်တယ်လုံးနိုင်ကြပါမလားသူတော်မောနေအောင်ပြောတော့မိုးကြီးနေဟင်ပါတော့တက္ကမကြီးတရားဝဲမှာနောက်ဆုံးကထိုင်ပြောရှေ့တိုးတိုးလာကိုတော်ကြတယ်သဘောပေါက်လို့နဲ့တူတယ်ဆိုကိုယ်ပေါ်လာပဲတဲ့ဟိုကလည်းတိုးတိုးလာတယ်ဒါနဲ့တရားဝဲပြီးတော့တက္ကမကြီးကျဟောတာတရားဘယ်တော့သဘောပေါက်တော့ဆိုတရားကတော့မသိတော့ဘူးဗျာအရှင်ဘုရားဟောတဲ့ပဇာကလေးကတတိတော်မငါစိတ်ကလေးစားနေတဲ့စားတဲ့ပဇာကလေးနဲ့တူလုံးလို့ဆိုအခုလည်းမိုးကြီးနေတယ်လို့စိတ်ကနဲ့တူလို့နဲ့တူပါဗျာမှတ်ထားတာတွေ့လို့
ဒါလည်းကိုကြုံတုံးလို့ပြောတာနော်ကြံတဲ့ရွာတွေကိုလည်းပြောပါစိတ်ငြိမ်နေလို့တပီလုံးနဲ့ရင်ဆိုင်နေရတာဟင်တပီလုံးကလိုက်နေတာပါအမျိုးမျိုးလိုက်နေကြတာဒီခုနကတော့လို့ဒုပေးနိုင်တာမှမဟုတ်တာကျင့်နေတာကပေးတာတယ်ဟင်အဲ့ဒါလေးသိသိချင်လို့အဲ့ဒါတပီလုံးနဲ့ကိုကအမျိုးမျိုးပြောအမျိုးမျိုးအတင်းကြပ်ကိုမလာရအောင်လုပ်တာဒီတော့နောက်တဦးစီတွေတော့တာတော့ဒီလေးဦးတာတို့စီဝါကိစ္စတို့ညမာရေးကိစ္စဒါလေးအတွက်တို့ထားတာဟုတ်ကဲ့တော်ကြရောပေါ်တော့